ပြည်သက်ရွေးကောက်ပွဲမှာဥရောပသမဂ္ဂကိုလိုလားတဲ့အလဲလက်အဝါတီအီမန်ဂျူအယ်မက်ခရိုကိုသမရသစ်အဖြစ်နဲ့ပြည်သက်ပြည်သူတွေကယူချက်လိုက်ကြပါပြီ။ဥရောပသမဂ္ဂကိုစတ်ကျင်ပြီးရွှေပြောင်းချေချသူတွေကိုမလိုလားတဲ့ဘူဝါရတွေကိုဆွဲကိုက်သူမျိုးသားရေးဝါဒီဘရစ်လက်ဖန်ရှုပ်တိသွားတာပါ။တနင်္ဂနွေနေ့ဒီရွေးကောက်ပွဲပြည်ပြည်ထွက်လာတဲ့အချို့ပဲရလက်တွေအရမက်ခရိုက65ရာခိုင်နှုန်းအနိုင်ရပြီးတော့လက်ဖန်ကတော့ 34.5 ရာခိုင်နှုန်းပဲအနိုင်ရနေတာပါ။ပါရီဘျိုကနေ VOA ဥရောပဆက်ရတဲ့တောက်လူးဝစ်ရာမီရက်စ်သတင်းပေးပို့ထားတာကိုတော့ကိုရတန်ကပြောပြပါလိမ့်မယ်ရှင်။ဘလုံငန်းရှင်ဟောင်းနဲ့စီးပွားရေးဝန်ကြီးအောင်ဖြစ်တဲ့အမန်နျူအယ်မက်ခရွန်ဟာအသက်39နှစ်အရွယ်မှာပြင်သစ်နိုင်ငံရဲ့အငယ်ဆုံးသမ္မတဖြစ်လာခဲ့ပါတယ်။သူဟာတတိပုဂ္ဂလအဖြစ်နဲ့ဝင်ရွေးခံခဲ့တာဖြစ်ပြီးတော့နှစ်ချမ်းကွဲနေတဲ့ပြင်သစ်လူအဖွဲ့အစည်းကိုသမိုင်းစာမျက်နှာအသစ်စတင်ဖို့ဖိအားကသူ့ပေါ်မှာကြားယောင်နေပါတယ်။ရွေးကောက်ပွဲနိုင်ပြီးတဲ့နောက်မက်ခရွန်ပြောတာကတော့ "Chers concitoyens,une nouvelle page de notre long bien des နိုင်ငံသူနိုင်ငံသားများခင်ဗျာကျွန်တော်တို့ရဲ့သမိုင်းစာမျက်နှာတစ်ကဒီညမှာစတင်ပါတယ်ဒီသမိုင်းစာမျက်နှာတစ်ကိုမျှော်လင့်ချက်တွေယုံကြည်မှုတွေအစ်စ်ပြန်လဲတိဆောက်တဲ့စာမျက်နှာမျိုးဖြစ်ချင်ပါတယ်ကျွန်တော်တို့ရဲ့နိုင်ငံရေးစာမျက်နှာတစ်ကိုအစောဆုံးနဲ့မနှက်ဖြန်မှာစချင်ပါတယ်ကျွန်တော်သမရအဖြစ်စတင်တာဝန်ယူတဲ့ပထမနေ့ကစပြီးဒီမိုကရေစီကိုလူအများထောက်ခံမှုဒီမိုကရေစီရဲ့အရေးကြီးမှုတွေကိုအတိအမှတ်ပြုသွားတဲ့တစ်ချိန်တည်းမှာပဲကျွန်တော်တို့ရဲ့နိုင်ငံရေးလို့ကြတက်ကြွမှုရှိအောင်လှုပ်ဆောင်သွားမှာဖြစ်ပါတယ်။ဘယ်ရစ်မျိုးကလူကိုပြောတဲ့ရှေ့ကရင်မြင့်ကြီးမှာတော့သူ့ကိုထောက်ခံသူတွေကမက်ခရွန်အနိုင်ရသွားလို့စိတ်သက်သာရသွားကြပါတယ်။မက်ခရွန်ကိုထောက်ခံသူ Frank Commando ကိုပြောတာကတော့Je suis pas peur de Marine Le Pen parce que Marine Le Pen ကိုကျွန်တော်ကြောက်ပါတယ်ဘာလို့လဲဆိုတော့ तू อ่ะဒီနိုင်ငံကိုနှစ်ချမ်းကွဲအောင်လုပ်နေတာပါ။ဒါကြောင့်ကျွန်တော်အနေနဲ့မက်ခရွန်ကလွဲပြီးတော့ရွေးချယ်စရာမရှိပါဘူး။ပြင်းထန်နိုင်ငံဟာအစဉ်လာအားဖြင့်တော့ပွင့်လင်းလွတ်လပ်မှုအပေါ်မှာဂုဏ်ယူလေးရှိတဲ့နိုင်ငံဖြစ်ပါတယ်။ဒီရွေးကောက်ပွဲမှာတော့အလုတ်ကိုင်းအကြမ်းဖက်ဝါဒနဲ့ပြင်းထန်နိုင်ငံကလူနည်းစုမွတ်စလင်တွေရဲ့အရေးကိစ္စဟာရှေ့တန်းကနေအဓိကကျတဲ့အကြောင်းအရာတွေဖြစ်ခဲ့ပြီးတော့သဘောထားတွေလည်းကွဲပြားခဲ့ပါတယ်။ရွေးကောက်ပွဲမဲဆက်စည်းရုံးရေးအတွင်းတစ်ဖက်နဲ့တစ်ဖက်အပြန်အလှန်ပြင်းပြင်းထန်ထန်ပုတ်ခတ်ပြောဆိုခဲ့ကြပြီးတော့မဲဆန္ဒရှင်အတော်များများအတွက်တော့ဒါဟာအပြင်းထန်ဆုံးရှင်မှန်ကြတဲ့ရွေးကောက်ပွဲလည်းဖြစ်ပါတယ်။ပြင်းထန်မဲဆန္ဒရှင်တဦးဖြစ်တဲ့ Bridget Bonds ပြောတာကတော့ Je suis pas d'accord avec Macron.avec sa politique ကျမကမက်ခရွန်ရဲ့မူဝါဒတွေကိုသဘောမတူပါဘူးဒါပေမဲ့သူ့လက်အောက်မှာဆိုရင်တော့ကျမအနေနဲ့အနည်းဆုံးတော့လမ်းပေါ်ထွက်ပြီးတော့ကျမရဲ့ဆန္ဒတွေသဘောထားတွေကိုထုတ်ဖော်ပြောဆိုနိုင်မယ်ဆိုတာသိပါတယ်မရင်းလက်ဖန်ဆိုရင်တော့ကျမအနေနဲ့ဒီလိုလုပ်နိုင်မလားဆိုတာကျမမသိပါဘူးမရင်းလက်ဖန်ကတော့ရွေးကောက်ပွဲပြီးတဲ့နောက်တိတ်မကြခင်မှာပဲသူရှုံးနေတယ်လို့ဝန်ခံသွားပြီးတော့သူ့ကိုထောက်ခံသူတွေကိုလည်းဆက်ပြီးတော့ PRP လှုပ်ဆောင်ကြဖို့တိုက်တွန်းလိုက်ပါတယ် J'appelle tous les patriotes à nous rejoindreကျမအနေနဲ့မျိုးချစ်ပုံကိုယ်ရေးအားလုံးကိုကျမတို့နဲ့အတူတွဲပြီးဒီလိုအရေးပါတဲ့နိုင်ငံရေးတိုက်ပွဲမှာပါဝင်ကြဖို့တောင်းဆိုပါရယ်။လာမယ့်လတွေအတွင်းပြင်သစ်နိုင်ငံကရှင်တို့ကိုအရင်ကတည်းကပို့ပြီးတော့လိုအပ်လာမှာပါ။ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့နိုင်ငံရေးအကဲခက် Eric Dupin ပြောတာက La majorité des Français et à juste titre ont peur ပြင်သစ်ပြည်သူအများစုကတော့လက်ပန်းနဲ့လဲရဆုံးဝါဒီကိုကြောက်ကြပါရယ်။ပြီးတော့သူ့ရဲ့အမျိုးသားတပ်ဦးဟာအာဏာကိုကျင့်သုံးမှုအတွက်ပြင်ဆင်မထားဘူးဆိုတာသိကြပါရယ်။သူတို့သာအာဏာရခဲ့ရင်တော့သူတို့ကအကြမ်းဖက်မှုတွေထိဖြစ်နိုင်တဲ့အလွန်အလျင်များတဲ့နီလောင်တွေကိုသုံးပြီးတော့ပြင်သစ်လူအဖွဲ့အစည်းကြမှာအခုတည်းပိုကွဲအောင်လှုပ်လာမှာဖြစ်ပါတယ်။ခေတ်သစ်ပြင်သစ်သမ္မတရွေးကောက်ပွဲမှာဒါဟာပထမဆုံးအကြိမ်အစဉ်လာရှိတဲ့ပါတီတွေကအနိုင်မရတာဖြစ်တဲ့အတွက်ဒီရွေးကောက်ပွဲဟာသမိုင်းဝင်ရွေးကောက်ပွဲဖြစ်ခဲ့ပါတယ်။ပြင်သစ်မဲဆန္ဒရှင်တွေဟာတော်လှန်ရေးတရက်ကိုဆင်နွှဲခဲ့တာမဟုတ်ပေမဲ့တတိထားပြီးတော့အပြောင်းလဲတွေကိုရွေးချယ်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။